အေးရောင်ဒီတိုင်းဒေသကြီးမှာရက်တရာစီမံချက်အနေနဲ့ကြေးရွာနယ်ဆက်6ရွာမှာမြင်ကားကရံတွေချထားပြီးစီစဉ်နေပါတယ်ဒီသတင်းကိုတော်စင်မျိုးကပေးပို့ထားတာပါအေးရောင်ဒီတိုင်းဒေသကြီးမှာရက်တရာစီမံချက်အနေနဲ့ကြေးရွာမြင်ကားကရံတွေချထားပြီးပို့ဖို့ပတ်သိမ်မြို့အထွေထွေအုပ်ချုပ်ရေးဦးစီးဌာနကအေးရွာရှိဝါခန့်မှာဆိုလာ22ရက်နေ့ကဆွေးနွေးပွဲပြုလုပ်ခဲ့ပြီးမြေအရှုပ်ရှင်းကင်းတဲ့ကြေးရ
受圣根的结缘，对吗？一个人做别人一个，你来受业这样嘛，对吧？哎，你来受业这样嘛？你那边什么看到人呢？生无极贪那呢？你来受业这样嘛，对吧？哎，第六第六这样嘛，不然呢，你咋不去家不？阿龙呢？阿爷对吧？哎。ရရီတိုင်းဒေသကြီးအတွင်းမြို့နယ်26မြို့နယ်ရှိရမှာတမြို့နယ်ကိုတရွာစီနဲ့ရွာပေါင်း26ရွာမှာမြေငါးကရံ1800ကျော်ကိုခြားထားပြီးမှဖြစ်ပြီးပြည်သူတွေအနေနဲ့မြေယာပိုင်ဆိုင်မှုတွေခိုင်မာလာမှာပါ။ဟုတ်ကဲ့ရရီတိုင်းဒေသကြီးမှာခြေရွာ26မြို့နယ်26မြို့နယ်ခြေရွာ26ကျော်ရွေးချယ်ပြီးတော့ခြေရွာမြေငါးကရံထုတ်ပေးနိုင်ရေးစောင့်ရနေပါတယ်။ခြေရွာ26ရွာမှာဒီက308ဧကအပေါ်မှာဒီကြီး1800ကျေးရနေငါးကင်ထုတ်ပေးလို့ဇာတာဆောင်ပြီးရှိပါတယ်။အခုလို့ကျွန်တော်တို့ကျေးရနေငါးကင်ထုတ်ပေးမှဖြစ်တဲ့အကြောင်းကိုတို့မှပြည်ဝင်ထောက်ထားတယ်ဇာတ်ဆောင်တယ်ပြင်ဆင်တော့မှဖြစ်တယ်။အဲ့အတွက်ကြောင့်မို့လို့တို့အနေနဲ့စိတ်ပိုင်းဆိုင်ရာ၊ကျိုးပိုင်းဆိုင်ရာလုပ်ငန်းတွေရရှိနိုင်ရဲ့အဖြစ်နိုင်ငံတော်အနေနဲ့လည်းတာတင်ရတဲ့အခွင့်အရေးရရှိနိုင်မှာဖြစ်ပါတယ်။ရည်ရအတွင်းကြေးရွာမြေခန့်ကင်တွေချထားပြရမှာလူနေထိုင်မှုမရှိတဲ့မြေကွက်တွေမြေကဏ္ဍကမြေကွက်တွေလေယာဉ်ပေါ်မှာအိမ်ဆောက်လုပ်နေထိုင်နေတဲ့မြေကွက်တွေမြေဧရိယာ 3.3-3.25 မပြည့်တဲ့မြေကွက်တွေကတော့မြေခန့်ကင်တွေရရှိမှာမဟုတ်ဘူးလို့သိရပါဗျ။ကျွန်တော်တော်စွေမျိုးပါခင်ဗျာ။